့စူတောင်းစကားဆိုရင်ဒါတငယ်ချင်းခိုင်နေဝေးဒီနေ့ဒီချိန်ဒီမွေးနေ့မှာစပြီးတော့စိတ်ချမ်းသာမှုတွေအများကြီးသူပိုင်ဆိုင်ပါစေကိုချမ်းပါပါစေအဲပြီးရင်သူအဓိကသူစိတ်ချမ်းသာပါစေပေါ့နော်ဆိုအမတော့အဲ့စုလေးသူ့ကိုပေးချင်ပါတယ်အမပေးတဲ့ဒီစိတ်ချမ်းသာပါစေဆိုတဲ့အထဲထဲမှာစီးပွားရေးလူမှုရေးဟိုဘယ်လိုခေါ်မလဲအားလုံးအဆစအရာရာအားလုံးပါတာပေါ့နော်သူ့တော့စိတ်ချမ်းသာပါစေလို့ဆုတောင်းပေးလို့ပီတိဖြစ်တာပေါ့ဟုတ်ပီတိဖြစ်တာပေါ့ဒါစာကြည့်တိုက်ဆိုတာကလူတွေရဲ့ဒါပညာရွှေဦးလူမကိုးဆိုတာရှိတယ်။ဒီပညာလေးကိုသူဒါအလူဒါနပြုတဲ့သဘောပေါ့နော်။ဆိုတော့ဟိုပစ္စည်းဥစ္စာတွေဆိုတာခိုးလို့ရတယ်။ပညာဆိုတာခေါင်းထဲကိုယောက်သွားပြီဆိုရင်ဘယ်သူမှခိုးလို့မရတဲ့အလူလေးကိုသူလူတာပေါ့နော်။ပမာန်တော့အလူလေးမြင်ရင်လေ။အဲပီတိဖြစ်တယ်။ဆိုတော့ဒါဟိုစာဥစ္စာပေလူမိတ်ဆွေပေါ့နော်။ဆိုတော့ဒီစာကလေးတွေကနေဘဝတုတ္တရေနာဟိုဟိုဟိုကောင်းရာတွေအများကြီးညွန်ပေးတဲ့အတွက်ကြောင့်မို့ဒါလေးကိုလူတဲ့အတွက်ကြောင့်မို့သူအများကြီးကုသိုလ်ရမှာ။ဆပ်ပမန်ကိုယ်တိုင်လည်းဒါအခုကြည့်ရတော့3ထက်ကြီးတာလေ3ထက်ဆောင်ကြီးလှူဖို့ဆိုတာမလွယ်ဘူးပေါ့နော်ဒါဒီလည်းဒါခိုင်နေဝေပရာဟိတအသင်းကိုဒါဝိုင်းလှူကြတဲ့အလှူရှင်တွေအားလုံးရဲ့အလှူဖြစ်တဲ့အတွက်ကြောင့်မလို့ဒါသူ့ကိုလှူတဲ့အလှူရှင်တွေအားလုံးလည်းပီတိဖြစ်စရာကောင်းတယ်ဆပ်ပမန်တို့ကိုယ်တိုင်လည်းအခုကြည့်လိုက်တာနဲ့အဲကောင်းလိုက်တာဆိုတော့ရင်ထဲကပီတိလေးနဲ့တာရုခေါ်ဖြစ်တယ်ပေါ့နော်ဆိုတော့သူ့ကိုလည်းချီးကျူးပါတယ်ဟုတ်ဟဲတိတ်မကွာဘူးတိတ်မကွာဥစားလေးပမာန်တို့ကြတော့လေအများဆုံးကွာလာပိုင်းလောက်တွေရှိမယ်နောက်အဲ့လိုအလွန်ဆုံးတစ်နှစ်ကြီးတစ်နှစ်ငယ်အဲ့လောက်လောက်ပဲရှိလိမ့်မယ်လို့ပမာန်ထင်တယ်ဘာလို့49ရမှာလဲပေါ့ပြရတယ်19နှစ်အမေဟုတ်ပမာန်တို့အဲမှာဆိုတော့ပမာန်တို့အသက်တော်မသိဘောနော်ပမန်တို့ရဲ့ဒီအနုပညာအကုံအတူတူလုပ်ရင်းနဲ့တက်လာတဲ့အဲ့လိုအတန်းလိုက်ကလေးဆိုတော့ပမန်မှတ်မိသလားဘောနော်တငယ်ချင်းခိုင်နေဝင်ရှိမယ်နောက်ဂျူဂျူရှိမယ်နောက်ရနာကင်းရှိမယ်မပန်ရှိမယ်ဘောနော်ဆိုတော့မပန်တို့၄ယောက်ကတော့လေမပန်တို့တက်လာတဲ့အထဲထဲမှာအဲ့၄ယောက်ကလေအတူတူပဲဒါတော့အတူတူတောင်မှလေမပန်အမှန်တကယ်အဲ့ဒီ၃ယောက်လုံးထက်ငဲတယ်ငဲတယ်ဆိုတော့လေဟိုဟာလေအနုပညာလောက်တာသူတို့ထက်နောက်ကျတယ်စီနီယာမကိုရဲ့စီနီယာတွေပေါ့သူတို့၃ယောက်ကမပန်ဆိုလို့ရှိရင်မပန်တို့တုံးသွားဆိုရင်ကားရိုက်လို့ရှိရင်အများတန်းတတိထားရတယ်ဥပမာပမန်နဲ့ခိုင်နှင်းဝင်နဲ့ရိုက်လို့ရှိလို့ရှိရင်ခိုင်နှင်းဝင်ကိုအရှိမထားရတယ်ဘာကြောင့်လဲဆိုတော့မပန်တဲ့ကသူကအနုပညာလောက်တွေစောလောက်တာပေါ့လောက်တယ်ဆိုတော့သူက respect ပေါ့နော်ဆိုတော့သူ့ကိုအရှိမထားအဂျိုဂျိုးလည်းအဲ့လိုပဲဂျိုဂျိုးနဲ့ပမန်နဲ့ဆိုဂျိုဂျိုးကစောတယ်သူကခေါင်းဆောင်ရိုက်နေပြီပမန်တို့အဲ့တော့ model လေးတွေပဲရှိသေးတယ်အဲ့လိုရိုက်ရတာဆိုတော့လေဒါဒီတငယ်ချင်း၄ယောက်တည်းမှာပမန်ဒီဒါအနုပညာတက်တန်းရဆိုအငယ်ဆုံးပေါ့နော်အာဟာအမ်ပမနုအခုတငယ်ချင်းတွေအကုန်လုံးတော်တော်များများသည်အိမ်အောင်နေချကြရဲဆိုတော့ဟိုကုတ်ကလေးလေးတွေကိုမွေးကြတာပေါ့နော်ဆိုတော့ဒီထဲမှာမှဟိုဘယ်လိုပုံလဲခိုင်နှင်းဝေကသူကလေနောက်ကားကြော်သွားတဲ့သဘောရှိသူကလေကလေးတွေအများကြီးကိုထက်မွေးလိုက်တယ်ပေါ့နော်ဆိုတော့အမားတို့တော်မှဒါတယောက်တည်းမွေးတယ်ဒီတယောက်တောင်မှမပန်ဆိုတာလေဒါအမှန်တိုင်းဝန်ခံရရင်တော်တော်လေးပင်မန်းတယ်သူ့ကိုကြည့်ရတာစောင့်ရှောက်ရတာကိုကဟိုကြည့်ပေးတဲ့ညီမလေးတွေရှိရယ်ဆိုပေမဲ့လေကိုကိုတိုင်းစိတ်ဘူးကိုကိုတိုင်းကြည့်ရတဲ့အတွက်ကြောင့်မလို့ဘယ်လိုခေါ်မလဲဟိုကြီးရတော့မဟုတ်ဘူးเนาะမိခင်တိုင်းမိခင်တိုင်းဒီတိုင်းပဲအားလုံးတူတူပဲပေါ့เนาะဆိုတော့သူ့ကိုဆိုမအမြဲတမ်းတတိပဲတငယ်ချင်းကလေးတွေနေအများကြီးနေမလုံးနဲ့เนาะမနိုင်ပါဆိုးလို့ဒီကလေးတယောက်ဟိုဘယ်လိုခေါ်မလဲကျမ်းမာစွာဘယ်လိုခေါ်မလဲဟိုစိတ်ချမ်းသာစွာသူတို့ကြီးထွားဖို့ဆိုတာဒီမိခင်နေဖခင်နေအရေးကြီးတယ်ပေါ့เนาะဆိုတော့နေအများကြီးဆိုရင်နေနိုင်မှာမဟုတ်ဘူးသူ့အမြဲတမ်းအမစိတ်ပူတာပေါ့เนาะဆိုတော့အဲ့လိုလေးပြောတယ်သူ့ဆိုမပဲပြောလေတငယ်ချင်းဟို limit လေးတော့ထားလိုက်ဥမာအယောက်20ဆိုအယောက်20ပေါ့เนาะဆိုတော့ဒါလေးကိုပဲနေတနိုင်နေနိုင်နိုင်နေနေလောက်ပါအောင်သူ့ကိုပြောတယ်ဆိုတော့သူ့မှာတာဝန်ကြီးရယ်လေဆိုတော့ဒါမဲ့လည်းသူကသူစပြီးအဲ့လိုလေဂေဟာလေးမှာအမသွားပြီးတော့ driver တွေလူတွေကသူ့ကိုအမပြောဒါမဲ့လည်းသူမွေးနေတော့မဲဆိုသူနိုင်လို့ပေါ့เนาะဒါမဲ့အမကြည့်ရတာလေဒါဟိုဒီကလေးတွေနားမှာသူ next မတွေသူအပြည့်ထားပေးတယ်စောင့်ရှောက်တဲ့သူတွေသူအများကြီးထားပေးတယ်အဲ့အတွက်ကြောင့်လည်းသူဒါငါလုံနိုင်တယ်ဆိုတဲ့စိတ်နဲ့သူမွေးတာဖြစ်ပါလိမ့်မယ်ခလေးတယောက်ကတကယ်တကယ်တမ်းကြတော့လေ
ချမ်းမအောင်တော့မတော်တော်စူးစမ်းပြီးလုပ်ပေးရတာဟိုဒီခေတ်မှာကြတော့လေအမကသူစိတ်ချမ်းသာရင်ပြီးရောလူတယောက်မှာလေအတိကဟိုအိမ်အောင်ပြူတာမပြူတာတွေခလေးမွေးတာမမွေးတာတွေထက်လေအဘဝမှာအဲ့လိုမျိုးဟိုစိတ်ချမ်းသာစွာနဲ့ဖြတ်ဖို့ပဲအရေးကြီးတာပေါ့နော်အတိကစိတ်ချမ်းသာဖို့အရေးကြီးတယ်ပေါ့ဆိုတော့ဥမာနီးမှန်လမ်းမှန်လေးနဲ့စီးလေးပေါင်လေးတွေကနေသူစိတ်ချမ်းသာနေတယ်ဆိုရင်ပြီးတာပဲအမကတော့အဲ့လိုလေအမဘွားလည်းအမအဲ့လိုပဲရှောက်တယ်သူ့ကိုလည်းအဲ့လိုပဲဖြစ်စေချင်တယ်ဆိုတော့နေဟွာကြီးလှုပ်ပါလားဒီဟာကြီးလှုပ်ပါလားတော့ဥမာဘာမှမပြောချင်သူစိတ်ချမ်းသာရင်ပြီးရော